မင်္ဂလာပါရှင်စက်တင်ဘာလ23ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖမ်းယူရရှိထားတဲ့ကျိုးဥတိန်မုံကြည့်မယ်ဆိုရင်တော့မင်္ဂလာပင်လယ်အော်အရှိအလဲပိုင်းနဲ့ရင်းနဲ့ဆက်ဆက်နေတယ်တပ်ပလီပင်လယ်ပြင်မြောက်ပိုင်းတို့မှာဖြစ်ပေါ်နေတဲ့လေပြင်းအားနဲ့ဆဲဟာအနောက်ဘက်ကိုရွေးချယ်ခဲ့ပြီးတော့မင်္ဂလာပင်လယ်အော်အရှိအလဲပိုင်းမှာဆက်လက်တည်ရှိနေပါတယ်အဆိုပါလေပြင်းအားနဲ့ဆဲဟာအနောက်ဘက်ကိုရွေးချယ်နိုင်ပြီးတော့နောက်24နာရီအတွင်းမှာတော့မင်္ဂလာပင်လယ်အော်အလဲပိုင်းမှာလေပြင်းအားနဲ့ရံဝန်ဖြစ်ကိုရောက်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်ကပ်နီပင်လယ်ပင်နဲ့ပင်လာပင်လယ်ရောတောင်ပိုင်းတို့မှာတော့မုတ်တုံလေးအကောင်းနေပြီးတော့ဂျမ်မင်္ဂလာပင်လယ်ရောမှာမုတ်တုံလေးအာသင်တရားနဲ့အကောင်းနေပါတယ်မြမပင်လယ်ပင်ခမန်းချက်ကတော့မြမကဲရန်ချောင်းနဲ့ကမ်းလွန်ပင်လယ်ပင်တို့မှာတခါတည်းရဲ့မိုးသက်လေပင်တွေကြောက်ပြီးတော့လှိုင်းအသင်တရားနဲ့လှိုင်းကြီးနေပါတယ်မိုးသက်လေပင်ကြောက်နေတဲ့အချိန်မှာရေပြင်းပြင်းပင်လယ်ရာတနားယူမိုင်30ရာနေ35မိုင်လောက်ထိတက်ခတ်နေပါတယ်လှိုင်းမြင့်နေရာတော့10ပင်ရာနေ10ပင်လောက်မြင့်တက်နေပါတယ်ရှင်မူရတော်နိုင်မှုခံမဲ့ချက်တွေကတော့ကချင်ပြည်နယ်၊ရှမ်းပြည်နယ်မြောက်ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာစစ်စစ်၊စကိုင်းတိုင်း၊မန္တလေးတိုင်းနဲ့ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာနေရာစစ်စစ်၊ကြံပြည်နယ်နဲ့တန်တီမှာနေရာနှံပြမိုးထစ်ချဝနိုင်ပါတယ်။မကွေတိုင်း၊ရန်ကုန်တိုင်း၊အေရီတိုင်း၊တနင်္သာရီတိုင်း၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊ကရင်ပြည်နယ်မြို့ပြည်နယ်တို့မှာနေရာကွက်ပြီးမူကြီးနယ်တို့ခံမဲ့ထားပါတယ်ရှင်။နေပူချိန်ခမန်းချက်တွေကတော့အမြင့်ဆုံးပူချိန်တွေနေနေမကွေးတိုင်းနဲ့စကိုင်းတိုင်းတွေမှာ36ဒီဂရီစင်တီဂရိတ်ဝန်းကျင်အောင်မြင့်တက်နိုင်ပါတယ်ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းတိုင်းမျိုးတော့ခြေရာမျိုးတော့အတိုင်းခမန်းချက်တွေကိုလည်းထိစပ်ပြီးတော့မှာဖြစ်ပါတယ်ရှင်